ဘာမှရရမှရှိကြတဲ့ဓမ္မပြည်သူလူထုတွေညီကောင်မောင်နှမတွေကျောင်းသားဟောင်းတွေပါတီဝင်တွေအကုန်လုံးဓမ္မပြည်မှာရှိတဲ့ကျွန်တော်တို့နောင်တော်ညီတော်ညီမတော်တွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့တိုက်ပွဲဝင်ကြဖို့လိုပါတယ်ယနေ့ကျောင်းသားတွေရဲ့တိုက်ပွဲဝင်မှုဟာဒေါက်တာမောင်မောင်လက်သက်ကပျော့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 နေပျော့ပြီးတော့သမဂ္ဂကြီးကိုကျွန်တော်တို့အဆောက်အဦကြီးကိုအတူတူရေဆက်ချရအောင်လို့ဒေါက်တာမောင်မောင်ကလိန်သွားပါတယ်။အဲမှလည်းကျောင်းသားအဆောက်အဦကြီးဒါအကုန်သိတဲ့ယနေ့ဦးသိန်းဆိုင်ဆိုရလေတောင်းလဲပဲတောင်းလဲပဲတဲ့ပြောနေပေမဲ့ယနေ့ပညာရေးပြောင်းလဲမှုကိုကျောင်းသားတွေတောင်းဆိုတာဖြစ်ပါတယ်။ကျောင်းသားတွေကအာဏာကိုတောင်းတာမရှိပါဘူး။ဘယ်လိုမျိုး reform မျိုးဟောကကျောင်းသားတွေတောင်းဘူးမမပြီမှာကျောင်းလဲဖို့အတွက်နိုင်ငံရေးကျောင်းလဲဖို့စီးပွားရေးကျောင်းလဲဖို့ပညာရေးကျောင်းလဲဖို့စစ်တပ်ကျောင်းလဲဖို့ရဲကျောင်းလဲဖို့ကျောင်းလဲမှုတွေကအများကြီးလိုပါသေးတယ်ဒီနေ့ပညာရေးကျောင်းလဲမှုဟာဆိုရင်ဘုံချုပ်ကြီးလက်ရှိဘုံချုပ်ကြီးရောဘုံချုပ်ဟောင်းကြီးရဲ့အကျိုးစီးပွားအားလားစီးတဲ့ဥစ္စာကိုတဆတ်တဆမြဒီဘာပဲတောင်းလဲလို့ရတယ်ပညာရေးဖြစ်ပါတယ်ဒီမိုကရေစီပညာရေးကဘလို့တက်မှာမဟုတ်ပါဘူးကျွန်တော်တို့မြန်မာပြည်ရဲ့အနာဂတ်အတွက်ဖြစ်ပါတယ်ဒီလိုမျိုးဘလို့မှမနစ်နာတဲ့ educational reform ပညာရေးပြုပြင်တောင်းလဲမှုတောင်းဆိုတာကိုတွေးထွက်တန်ရုံတွေဖြစ်နေမယ်မပြောင်းလဲမှုဆိုရင်ကျွန်တော်တို့မိစရာမိခွန်းတွေကျွန်တော်တို့မှာရှိပါတယ်နံပါတ်1မိခွန်းကနိုင်ငံရေးအပြောင်းလဲတွေနိုင်ငံရေးအာဏာကိုခွဲဝေပေးရမယ်နိုင်ငံရေးအပြောင်းလဲတွေမတော့ဖြစ်မှာတော့2008ဖွဲ့စည်းပုံဘရော့ပြင်မှာတော့ military reform လို့ခေါ်တဲ့တပ်မတော်ပြုတ်ပြင်းရေးဘယ်တော့လုပ်မှာလဲဖြစ်နိုင်မလားဖြစ်နိုင်ပါဘူးဒါလုံးဝမဖြစ်နိုင်ဘူးဆိုတာတင်ရှားပါပြီယနေ့ကျောင်းသားတွေဟာသွေးတွေထွက်ခံပြီးချွင်းတွေထွက်ခံပြီးတော့မင်းရဲ့မိကွန်းကဒီမိကွန်းပဲဦးသိန်းစိန်စိုးဘာကိုစိတ်ခွာတဲ့မိကောဒါပဲဘဒုအကျိုးရအကျိုးစီးပွားကိုမှမထိခိုက်တဲ့ပညာရေးပြုတ်ပြင်းတောင်းလဲမှုကိုတော့မှချောချောချူချူမလုပ်နိုင်ဘူးသွေးဖက်ကံရုံနဲ့ဖြစ်နေပေဆိုရင်ဦးသိန်းစိန်စိုးရကနိုင်ငံရေးပြုတ်ပြင်းတောင်းလဲမှုစီးပွားရေးပြုတ်ပြင်းတောင်းလဲမှုစစ်တပ်ပြုတ်ပြင်းတောင်းလဲမှုတွေဘယ်လိုလုပ်မှာလဲဆိုတဲ့မိကောဖြစ်ပါတယ်ယနေ့ဦးသိန်းစိန်စံမှုဦးသိန်းစိန်ကစံဝဲကြပါတဲ့ကြောင်းသားတယောက်ဖြစ်တယ်။ဦးသိန်းစိန်ဆိုရကြဆုံးပြီလို့ပြောလို့ရတယ်။ဒီနေ့ပြည်သူတရားလို့စိန်ခေါ်လိုက်တာဖြစ်တယ်။ပညာရေးပြုပြီးပြောင်းလဲမှုကတော့တွင်းတွင်းတန်ယူနေတဲ့